အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဘုရားကတော့ရန်ကုန်မြို့ဗိုလ်တထောင်မြို့နယ်ဗိုလ်တထောင်ဘုရားလမ်းမပေါ်မှာတည်ထားကူးကွယ်ထားတဲ့ဗိုလ်တထောင်ကြိုက်တေးစံတော်ဦးစီတော်မြတ်ပဲဖြစ်ပါတယ်ဒီဗိုလ်တထောင်စီတော်မြတ်ထဲမှာရှိတဲ့ဘုရားရဲ့စံတော်စစ်ကိုလည်းမြဝထင်းနဲ့ပူးမြင်လို့ရတဲ့စီတော်မြတ်လည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘုရားထဲမှာရှိတဲ့ဘုရားရဲ့စံတော်နဲ့အတူတခြားထူးဆန်းအံ့ဖွယ်တွေကိုသွားပူအောင်ကျွန်တော်တို့ဘုရားတွေကိုလိုက်ခဲ့မယ်နော်ဒါကတော့ဗိုလ်တထောင်ဘုရားရဲ့အရှိတ်ဘက်ပုံမှာရှိတဲ့ဒါစာဦးတင်တစ်စောင်းပဲဖြစ်ပါတယ်ဒီစာဦးတင်တစ်စောင်းထဲမှာရှိတဲ့ပကြီကားတွေတွက်ကြည့်ရင်းနဲ့ဒီဗိုလ်တထောင်ဘုရားဂောဘကအဖွဲ့ရဲ့ရုံးဖွဲ့မှုနဲ့ဒီဗိုလ်တထောင်ဘုရားထဲမှာရှိတဲ့ဘုရားတွေရဲ့တမိုင်းကြောင်းတွေကိုကျွန်တော်တို့တစ်ချက်လောက်သွားမေးကြည့်အောင်ကျွန်တော်တို့ထည့်ထည့်လိုက်ခဲ့လိုက်နော်ကျွန်တော်တို့အခုဒီဗိုလ်တထောင်ဘုရားမှာရှိတဲ့ဂောဘကအဖွဲ့ရဲ့ရုံးဖွဲ့မှုနဲ့ကျွန်တော်တို့ဘုရားမှာရှိတဲ့ဒီပကြီကားလေးတွေအကြောင်းကိုကျွန်တော်တို့မေးကြည့်မှာဖြစ်ပါတယ်ကျွန်တော်နာမည်ကတော့ဟုတ်ဆရာဦးကျော်နိုင်တို့ဖြစ်ပါဟုတ်ကဲ့ပါမင်္ဂလာပါခင်ဗျဟုတ်မင်္ဂလာပါကျွန်တော်ဘိုးတော်တက်တဲ့စံတော်ဦးစိန်ရောမှာရုံးဖွဲ့မှုတောင်းထပ်ဆော်နေပါဟုတ်ကဲ့ဒီဘိုးတော်တမိုင်းရတော့ဒီမြန်မာနိုင်ငံမှာဆိုရင်အထင်ကရနေရာတစ်ခုဖြစ်နေတယ်ဘာလို့လဲဆိုတော့မြတ်စွာဘုရားရဲ့စံတော်ကိုညဝထင်ဖူးမြော်လို့ရတဲ့နေရာတစ်ခုဖြစ်နေတယ်ဒါကြောင့်ဘိုးတော်တက်တဲ့စံတော်ဦးစိန်ရောကိုတစ်ပြီးဖျားဦးလာရောက်လို့ပြောဘူးရောများလာဟုတ်ကဲ့အဲ့ဒီဘိုးတော်သမိုင်းနဲ့ပတ်သက်ရင်လည်းဆရာဥပကြီးဆိုတာတကယ်ပကြီးဆရာဒီတယောက်ကနေပြီးတော့ဘိုးတော်သမိုင်းကိုပကြီးကနေနဲ့ဆွဲခဲ့တာရှိတယ်ဟုတ်ကဲ့ပကြီးကတော့အကုန်လုံးကျွန်တော်ပကြီးက16ခေါက်ရှိ16ဒီဖျားကိုမရှင်းပြခင်ဟုတ်ကဲ့ဒီဖျားကိုဒုတိယကမ္ဘာစစ်ကနေပြီးတော့1943မှာဒုတိယကမ္ဘာစစ်မှာဘုံခါသွားတယ်ဘုံခါသွားတဲ့အတွက်ကြောင့်စာဦးတွင်တော့ပြန်လည်တူထော်ရေးအဖွဲ့29ပါဝင်တဲ့အဖွဲ့ကနေပြန်လည်ပြုပြင်ခဲ့တယ်ဟုတ်ကဲ့ပြန်လည်ပြုပြင်ခဲ့တဲ့နောက်ပိုင်းမှာဒီပကြီးဆရာဥပကြီးကနေဒီပကြီးကားတွေကိုပကြီးပြသမိုင်းတွေပတ်သက်ပြီးတော့ရဲဆွဲခဲ့တာရှိတယ်အဲတော့ပထမဦးဆုံးပကြီးကားဆိုရင်ကျွန်တော်တို့ကနေပြီးတော့ဥက္ကလာဘမင်းလက်ထက်ပေါ့ဗျာအဲ့ဒီမှာတပုတ်သားနဲ့ပလီကာကုန်တင်ကြီးနားနေပြီးတော့အိန္ဒိယနိုင်ငံကိုကုန်ရောဝေဖို့သွားတဲ့ဥစ္စာပကြီးကားကိုပြတဲ့ရှိတယ်ကျွန်တော်ဒီပကြီးကားနဲ့ပတ်သက်တဲ့အနှစ်သာရတယ်တမိုင်းအတူရှုပ်လို့ကျွန်တော်စံတော်တိုက်ပတ်ပတ်လေးကိုရှင်းပြပါဟုတ်ကဲ့ဟုတ်ဒါတော့ပကြီးကအစ်စ်တယ်ပေါ့ဟုတ်ဒါပကြီးကအခုခေတ်နေဆိုဒေါ်လာအများကြီးတန်တော့ဟုတ်ကဲ့ဟုတ်ပကြီးက
အဲ့ပကြီးကားပေါ်မှာဒီဝင်မောက်မှာပကြီးကား16ခုကိုသူ့ရဲ့သက်ဆိုင်တဲ့ဒီဖျားနဲ့ပတ်သက်တဲ့သမိုင်းနဲ့သက်ဆိုင်တဲ့အချက်လေးတွေကိုကင်ရှင်ထိုးပြီးတော့ရေးဆွဲကြတာဖြစ်ပါတယ်ဟုတ်ကဲ့အထည်ကိုသွားကြည့်နော်ဟုတ်ကဲ့အတဲအစင်လုပ်တဲ့လေကနေရာဖြစ်ပါတယ်ဒီကဝင်သွားလိုက်ရင်မြတ်စွာဘုရားရဲ့ဆန်တော်သတင်းသုံးနေတဲ့အပူဇော်ခံနေရာကိုရောက်ရှိမှာဖြစ်ပါတယ်ဟုတ်ကဲ့ဒီအားအကုန်လုံးကကျွန်တော်တို့ကဒီမှန်နေဆိုရင်ဟုတ်ဆန်တော်တိုင်းအတွက်လုံခြုံရေးအရာပြုလုပ်ထားတဲ့မှန်နေဖြစ်တယ်ဒီမှန်နေဆိုရင်ကျွန်တော်ကြီးကမှန်နေကြီးက bullet proof bullet proof ပါပဲဟုတ်ဒါဟိုတရုတ်ဟိုဆရာတော်တပတ်ကနေပြီးဒီကမ်းထားမှုပြုလုပ်ထားပါတယ်ဒါဟိုတရုတ်နိုင်ငံသားကနေပြီးကိုယ်တိုင်ကိုယ်ကျလာရောက်ပြီးတော့ဒီမှန်ကိုဒါတက်ပေးထားတာဖြစ်ပါတယ်ဟုတ်ဒီအားတွေလည်းရွှေအစ်စ်နဲ့ပြုလုပ်ထားတာဖြစ်ပါတယ်ဒါရောရုပ်တော့ရွှေအစ်စ်နဲ့ပြုလုပ်ထားတာဒီရွှေတွေကနေပြီးတော့လည်းနဲ့ပို့တဲ့နေရာမှာပါမသွားအောင်လို့ကျွန်တော်အပြင်ကနေပြီးတော့မှန်နဲ့ကာတာပိုလီကာဗွန်နဲ့မှန်နေပါဒါဂျာမနီနိုင်ငံထုတ်တဲ့ဥစ္စာဒီမှန်ရထူလည်းမကွေးပါဘူးဒါတွေကတော့တကယ်တမ်းကျဒီနေရာတွေကတော့ရင်တော့လက်နဲ့ထိလိုက်ရွှေတွေကပါသွားတာဒါလည်းရွှေအစ်စ်တွေအကုန်လုံးရွှေအစ်စ်တွေဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ဒီဘောရောဇေဒီတော်ကိုဒီနေရာလေးကိုလှုပ်ထားတဲ့ဥစ္စာကကျွန်တော်တောက်ရှိတောက်နဲ့လှုပ်ထားတယ်ဗျဟုတ်ကဲ့နောက်တစ်ချက်ကျွန်တော်ဗုဒ္ဓဘာသာမှာလက်ကင်၈ပါးဆိုတာရှိဟုတ်ကဲ့လက်ကင်၈ပါးဒီတောက်ရှိတောက်မှာတနေရာတစ်ခုစီလက်ကင်တစ်ပါးတစ်ပါးစီစာတန်းထိုးပြီးတော့တောက်ရှိတောက်လက်ကင်၈ပါးနဲ့လှုပ်ထားတာပါဒါဆိုတမပုံညစင်ကြီးတော့ဟုတ်ဒီကြည်မှုဆိုရဲလက်ကင်၈ပါးတစ်ခုနဲ့တောက်ရှိတောက်လှုပ်ထားတာဟုတ်ဒီဘက်ကသွားတဲ့အချိန်မှာကြာတော့ဒီဘက်ကအပေါ်နံဒီဘေးနံရတွေရောဒီအပေါ်တွေရောဆန်တော်တိုက်ဖြစ်တဲ့အတွက်ကြောင့်အကုန်လုံးကိုရွှေချပြီးတော့ပြုလုပ်ထားတာဖြစ်ပါဟုတ်ဒီဆန်တော်တိုက်ကတော့အခုဒီရှစ်မှာပဲမြဝတ်ထစ်တွေဖူးလို့ရအောင်စီစဉ်ပေးထားတယ်ဟုတ်ကဲ့ဆန်တော်တိုက်ကိုအနီးကအာယုံပြုနိုင်အောင်အတွက်ဓာတ်ပုံဟိုနှစ်ပုံနဲ့ဒီကပြသထားတာဖြစ်ပါတယ်ဒီဘက်ကပုံကတော့ဒုတိယကမ္ဘာစစ်မှာကျွန်တော်က1953မှာဒုတိယကမ္ဘာစစ်ဇီရောဘုံခါသွားပြီးတဲ့နောက်ပိုင်းမှာ6နှစ်လောက်ပြုပြင်လိုက်ရတယ်1952ခုနှစ်လောက်မှာဒီဇီရောကညံတော်132ပဲခုနှစ်လက်မှနေဇီရောပြီးသွားတယ်အဲ့ဒီမှာဒုတိယကမ္ဘာစစ်ဖြစ်တဲ့အချိန်မှာဒီဘုံခါလိုက်တဲ့အချိန်မှာဒီကျွင်းရဆန်တော်ကျွင်းပေါ့ဟုတ်အဲ့မှာလွတ်လပ်ရေးနေ့မှာဒီဇီကိုပနတ်ရိုက်တာပနတ်ရိုက်တာဗောနော်ပနတ်ရိုက်ပြီးတော့မှ6နှစ်တိဆောက်ပြီးမှဒီစီပြီးပနက်ရက်ပြီးတဲ့အချိန်မှာပြန်နေတူးပေါ်တဲ့အချိန်မှာအစစ်ဌာပနာထိခဲ့တဲ့စင်းလူတော်တွေဟုတ်လားဌာပနာပစ္စည်းရဲ့အစစ်တွေနောက်ဆုံးတူးပေါ်တဲ့အချိန်မှာဒီသူရိမြတ်စွာဘုရားရဲ့သူရိယဓာတ်တော်နဆူနဲ့မြတ်စွာဘုရားဆန်တော်တဆူကိုစာဥသူရောတူးပေါ်ရရှိသူတို့တူးပေါ်ရရှိကြတဲ့ဆန်တော်ကသူကရွှေနဲ့လုံထားတဲ့တရုံနဲ့လုံထားတဲ့ဆန်တော်ကိုတွေ့ရတယ်သူရိယဓာတ်တော်နဆူကိုတွေ့ရတယ်အဲ့ဒါကိုသူတို့ကမြဝတ်ထစ်တင်သူတို့ဖူးလို့ရတယ်နောင်လာနောက်တော့လေဖူးလို့ရအောင်ဆိုပြီးစာအုပ်တွေဆန်တော်စင်းဆွေးပတ်လေးနဲ့ရတနာစီရှေပြီးပြုလုပ်ပြီးတော့ဒါအခုကျွန်တော်တို့ဖူးနေရတဲ့မြဝတ်ထစ်တင်ပုံစံမျိုးတွေစာအုပ်တွေပြုလုပ်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဒီစင်းဆွေးပတ်လေးနဲ့လုပ်ကြတယ်အဲ့ဒီတည်းကမှကျွန်တော်တို့ဒီအပေါ်မှာဖူးတွေ့ရတဲ့fiber optic mini ထိုးလိုက်သူကဆန်တော်ကဗဒမြားနဲ့လုံးထားတာဖြစ်တဲ့အတွက်ကြောင့်ကာယထက်တာဖြစ်တော့ဆန်တော်ကရက်စွာပြရဲ့ဆန်တော်ကပေါ်လာပြီးတော့ကျွန်တော်ဟိုအနဲ့ရောင်အလုံးလေးရတော့ဆန်တော်လို့ပူဇော်ခံထားကြည့်ပါတယ်အောက်ကဥစ္စာတွေကသူရိယဓာတ်တော်နဆူဖြစ်ပါတယ်ဒီဟာကတော့အခုမြဝတ်တီဖူးလို့ရအောင်ဒီနေရာလေးကိုကြည်ကမှန်လေးနဲ့ကာယထက်တာဖြစ်ပါတယ်ဒီဟာလေးလုံဆောင်ရေးရဒီမှန်ကာယပြီးတော့ကြည်ကမှန်နှစ်ထပ်နဲ့ကာယထက်တာဖြစ်ပါတယ်ညာလေးနဲ့သုံးသပ်လိုက်တဲ့အချိန်မှာပါလာတဲ့ဆန်တော်ရှစ်စုထဲကတဆူပေါ့အဲဆိုခုနှစ်ပြောရမယ်ဆိုကျွန်တော်မြတ်စွာဘုရားပွင့်တာ103ခုနှစ်ကလေးကပွင့်လာတယ်ဆိုတော့နှစ်ပုံ2000ကျော်ရှိပြီပေါ့မြတ်စွာဘုရားကနေပြီးတော့ဥဖျားမြတ်စွာဘုရားဖြစ်တဲ့အချိန်မှာဟုတ်လားတပ်ပင်ညုရဉာဏ်ကိုရတဲ့အချိန်မှာကျွန်တော်တန်ဃာရတနာကိစ္ဆာမိတော့မပေါ်သေးဘူးဘာလို့ဆိုပိဿဝိကိ5ပါးကိုတရားမဟောရသေးဘူးပိဿဝိကိ5ပါးကိုတရားဟောတဲ့အချိန်ကျမှတန်ဃာရတနာကိစ္ဆာမိဆိုတာပေါ်လာဟိုလည်းရောက်သူကဥဖျားဘုရားပွင့်တဲ့အချိန်မှာဒီဥပဒကနေရောက်ဖြစ်တဲ့နောက်တော့တပုဒ္ဒနဲ့ညီတော်ဗလိကကိုဆန်တော်ရှိစုပေးလိုက်တယ်အဲ့ဒီထဲကမှတဆူကိုဒီမှာသာဝနာချစ်ပြီးတော့
ကျုပ်ဘဝင်ကျုပ်တွေအစစ်စစ်လုပ်ပြီးတော့အပူစော်ကန်ထားရှိခဲ့တာပေါ့ဒါကိုကျွန်တော်ဒုတိယကမ္ဘာစစ်မှာဘုံခါပြီးတော့ပြန်လဲတူဖို့ရဲ့အဖွဲ့ကပြန်လဲတီထောင်ရဲ့အဖွဲ့ကပြန်လဲပြုလုပ်တဲ့ချိန်မှာစီစံတော်နဲ့တက်တော်ကိုတွေ့တဲ့အတွက်ကြောင့်သူတို့ဖူးရတယ်လို့အများသူကဖူးအောင်အခုကဲတော့ပူစော်ကန်ထားရှိတာဖြစ်ပါတယ်ဟုတ်ကဲ့ဆရာဒီပကြီးကားကြတော့ဆရာကပြောခဲ့တဲ့ပကြီးကား16ကားလားမသိဘူးเนาะအဲ့16ကားမှာဒါပထမဦးဆုံးဒီကုန်တယ်ညီနောင်နေအိန္ဒိယကိုသွားတဲ့ပကြီးကားနဲ့เนาะဒီခုနကဗုဒ္ဓတော်တက်တဲ့စံတော်ဥစေတီတော်ကိုပြန်လဲထူတော်ရဲ့အဖွဲ့လွတ်လပ်ရေးနေ့မှာဗနက်ရက်ပြီးတော့တိဆောက်ခဲ့တယ်အခုနကကျွန်တော်တင်ပြသလိုပါပဲဟောဒါတောက်ရှိတောင်းနေတိဆောက်ခဲ့တယ်လှိုင်ကူဖျားအဖြစ်တိဆောက်ခဲ့တာပေါ့လှိုင်ကူဖျားအဖြစ်တိဆောက်ခဲ့တာစာဥတွင်ကဒီလှိုင်ကူဖျားကိုလာလေးလုံးဆောက်တဲ့လှိုင်ကူဖျားလုပ်ခဲ့တာပေါ့လာလေးလုံးဆောက်ရဲဆိုတာကလုံခြုံမှုရှိရမယ်လင်ဝင်လျှက်ထက်ကောင်းရမယ်အခုအရေးပေါ်ဖြစ်ရင်ဝေလူကူဖွင့်လို့ရမယ်ဟုတ်လားကျွန်တော်တို့သူတက်နဲ့ဒီဆောက်ခဲ့တဲ့ဒီစံတော်တဲ့ပတ်လေးကိုဟုတ်လားရသော်ဖေရရဲ့စံတော်တည်င်းသွင်းတဲ့နေရာဖြစ်တဲ့အတွက်ကြောင့်အခန်း16ခန်းနေဟုတ်ကဲ့ဟိုပါပေါ့ရှေ့တောက်ရှေ့တော့ဆိုတော့ကျွန်တော်တို့ဒီဘက်မှာအခန်းကဖွက်လက်တယ်ဆိုတော့ကျွန်တော်ဝင်မောက်တစ်ပေါက်အခုကျွန်တော်ဖူးစံတော်တက်လာတဲ့ဝင်မောက်တစ်ပေါက်ထွက်ပေါက်တစ်ပေါက်ဆိုတော့အခန်းကကျွန်တော်14ခန်းပဲကျန်တာပေါ့နော်14ခန်းမှာပထမဦးဆုံးအခန်းဖြစ်တဲ့ဒီဟာကကျွန်တော်2018ခုနှစ်မှာဟုတ်လားဒီစံတော်တည်င်းသုံးရရှိရဘော်တော်ကြိုက်တဲ့စံတော်ဦးဇီတီတော်ကို2018ကျော်မှာထီတော်အသစ်စိန်ကူးတော်အသစ်ငှက်မနတ်တော်အသစ်ပြန်လဲတင်လူတဲ့အတွက်ကြောင့်ငကိုရှိရဲ့စိန်ကူးတော်ငှက်မနတ်တော်ပြန်လဲပြီးတော့မြေပြင်ကိုပြန်လဲပစ်ဆောင်ခဲ့တာပါဒီတနင်းကြောင့်စိန်ကူးတော်ဆိုရင်စာဥတွေတော်လက်ထက်ကလေးကဒါတင်လူခဲ့တဲ့ဘိုးကုတ်တထေးတယောက်လူပဲစိန်ကူးတော်ဖြစ်ပါတယ်ဒီစိန်ကူးတော်မှာစာဥတွေတော်ကသူလူတဲ့ယန္တနာပစ္စည်းရဲ့ခုနှစ်သားမြင့်လူတဲ့ယန္တနာပစ္စည်းရဲ့နဲ့ရွှေကာယံထားပြီးတော့ပေါ့ရွှေကာယံထားပြီးတော့စိန်တွေအထက်နှစ်ထပ်နဲ့ပြုလုပ်ထားတဲ့စိန်မှုတော်ပေါ့အဲ့ဒါကိုကျွန်တော်တို့ကနေပြီးတော့အပြင်မှာကာယံထားတဲ့စိန်စရံကာယံထားတဲ့နှစ်ထပ်ကိုဖြုတ်လိုက်ပြီးတော့စိန်မှုတော်ကိုတော့ပြင်ပစ်ဆောင်လိုက်တယ်အဲ့နေရာမှာရွှေမှုတော်အစားထိုးပြီးတော့တင်လူပူဇော်လိုက်တယ်ပေါ့2018ခုနှစ်ပေါ့ဒါတော့ငှက်မနတ်တော်ကဒီဒိတ်ငုံငှက်မနတ်တော်ပြန်ချလိုက်တယ်အစ်စ်ပြန်တယ်ဒေတာကိုကိုလည်းအဲ့ဒေတာကိုလည်းတဲ့အထက်မှာဒီရွှေဘူးတော်က132ကျပ်သား14ပဲ3ရွေကျွန်တော်ရှိတာပေါ့ငှက်မနတ်တော်ကတော့ငါအစ်စ်ပြန်တယ်ဒေတာကိုကိုလည်းတင်လူပူဇော်ရဲ့ရက်ကတော့ကျွန်တော်29ရက်4လ2018ရက်မှာစိန်မှုတော်ငှက်မနတ်တော်ရွှေထီတော်အထွတ်တင်ပြီးလားခန်းနဲ့လုပ်ပြီးတော့ဒီလိုပူဇော်ထားတာပေါ့ဟုတ်ကဲ့ဒီပကြီးကားနဲ့ပတ်သက်တော့အခုနဒီလက်တော်ရဲ့တဲ့ဘုရားတော်သမိတ်နဲ့ပတ်သက်လာရင်တပုဒ္ဒနဲ့ပလီကကုံသိန်းကြီးတော့နှုတ်ဦးပေါ့ဟုတ်ကဲ့ကျွန်တော်တို့နိုင်ငံကလို့လေသမိတ်မှတ်တယ်သိရှိရပါဟုတ်ကဲ့တပုဒ္ဒနဲ့ပလီကကုံသိန်းကြီးတော့နှုတ်ဦးကအိန္ဒိယနိုင်ငံဒစ္စမဒေသအကုန်လုံးကိုသွားတဲ့အချိန်မှာဟုတ်ဒီကသူအရင်ဘဝကတော်ဆက်ခဲ့တဲ့မေရွန်နတ်သားကနေပြီးတော့သူတို့နေရာကိုမြတ်စွာဘုရားပွင့်နေပြီသွားဖူးကြဆိုပြီးတော့ညွှန်ပြတဲ့ကြီးကဖြစ်ပါတယ်ဘုရားဘုရားရဲ့တမိန်အစဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီစံတော်တိုက်ဌာပနာတိုက်အတွင်းထဲကရရှိတဲ့ပစ္စည်းတချို့ရယ်နောက်ပြီးတော့စာဥတွင်တော့ကနေပြီးတော့ခုနဒီလှိုင်လူဘုရားလုပ်တဲ့အချိန်မှာလာလေးလုံးနဲ့တိဆောက်ခဲ့တဲ့အခန်းခုန16ခန်းအဲဒီအခန်း16ခန်းနဲ့ပတ်သက်မှာလူကြတဲ့ပစ္စည်းရယ်ခုနရဲ့သားသမီးများရတယ်နောက်လာလူတဲ့ပစ္စည်းတွေကခင်းကျင်းပြသထားတာဖြစ်ပါတယ်ငွေလေးလှုပ်ထားတဲ့ဘောဒီနေရဘောဒီညောင်ပင်ရမြတ်စွာဘုရားတင်းသုံးရစင်းသူကိုအစင်းစပြအောင်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့မြတ်စွာဘုရားကနေပြီးတော့တပုဒ္ဒနဲ့ပလီကသွားတဲ့အချိန်မှာခုနမြတ်စွာဘုရားသူတို့ခရီးသွားတဲ့အချိန်မှာပွင့်ခံဒီဆေးဆေးပဲရှိတယ်တတ္တဌာနအမှသူကကြင့်ကြံနေတဲ့အချိန်ပဲရှိသေးတာပေါ့အဲ့ဒါပကြီးကနေသူကမွန်စလင်တာအဲ့ရဲ့ကျွန်တော်တို့ကျင့်ခဲ့ရနေရတယ်အကုန်လုံးကိုရှင်းပြထားတဲ့ဥစ္စာဥပမာဈဉ္ညာ6တဲ့ဥစ္စာတွေဟုတ်လားညောင်ပင်အောက်မှာထိုင်ပြီးတော့တရားကျင့်ကြံတဲ့ဥစ္စာတွေဌာန9ခုကိုညွှန်ပြထားတယ်ဖြစ်ပါပကြီးကနော်ဟုတ်ကဲ့ဖြစ်ဒီပကြီးကတော့ဒီအခန်း၄ခန်းမြောက်ဖြစ်သွားပြီနော်ဟုတ်ကဲ့ဖြစ်သွားတော့ကျွန်တော်တို့ကဒီဟာမြတ်စွာဘုရားပွင့်နေပြီဆိုညွှန်ပြလိုက်တယ်ဟုတ်ကဲ့ဆိုအဲ့ဒီအချိန်မှာတပုဒ္ဒနဲ့ပလီကနေပြီးတော့
အဲ့နတ်သားညွှန်ပြတဲ့အရက်စီကိုသွားကြတာပေါ့ဗျာရောက်တဲ့အချိန်မှာတကယ်လည်းမြတ်စွာဘုရားပွင့်နေတာတွေ့ရတယ်တွေ့ရတယ်ခကြီးသွားတဲ့လူတွေဟိုအစာအသောက်ဆောက်တဲ့တဖို့ပေါ့ဗျာပြရင်လေပေါက်ပေါက်ဆုပ်ကိုရေရှည်ခံအောင်ဆုပ်လာတာအဲ့ပါလာတဲ့ဥစ္စာလေးကိုဆုံးအဖြစ်ကက်လူပူဇော်လိုက်တယ်ကက်လူပူဇော်လိုက်တဲ့အချိန်မြတ်စွာဘုရားအဲ့အချိန်မှာသူတို့ဥပြပြပူရတဲ့လူတွေဖြစ်အဲ့အချိန်သူတို့ပြန်မုံဆုံးဆက်ကက်လိုက်တယ်ကက်လိုက်တဲ့အချိန်မှာမြတ်စွာဘုရားကနေအဲ့အချိန်မှာဒွေဝါစိကတရုံကိုပဲရှိတယ်တရုံကိုသုံးခုမဟုတ်ဘူးဒွေဝါစိကတရုံဆိုဗုဒ္ဓတရဏဂိစ္ဆာမိဓမ္မတရဏဂိစ္ဆာမိအဲ့ဒီမှာကြည်ကြံအဲ့ရှင်သူကပြောမှာဆိုသူတပည့်တာဝကလည်းမပေါ်သေးဘူးဗျာအဲ့ချိန်မှာဒွေဝါစိကတရုံကိုပဲရှိသေးတယ်အဲ့ကြောင့်သူတို့ကနေပြီးတော့အပါနဲ့ပြမုံဆုံးကိုဆက်ကက်လိုက်တယ်အဲ့ကြောင့်အဲ့ဒီချိန်မှာမြတ်စွာဘုရားရှင်မှာ၅ပါးတည်နဲ့စောင့်ကြည့်ကြတာပေါ့ဟုတ်နော်ငါးပါးတရားစောင့်ကြည့်ကြတဲ့အချိန်မှာအမြဲကိုယ်ကိုယ်အဖို့အတွဲမြတ်စွာဘုရားကိုရှောက်ပြီးပေါ့တခုပေးတဲ့တော့ပူပါဆိုတော့မြတ်စွာဘုရားကနောက်အနာဂတ်မှာဟုတ်လားသာသနာထုံးရမယ့်နေရာလေးဖြစ်တဲ့အတွက်ကြောင့်စံတော်ရှိစုကိုဥဂုတ်တော်သုံးသပ်တော်မူပဲသူ့လက်တော်နဲ့ဥဂုတ်တော်သုံးသပ်တော်မူပဲပါလာတဲ့စံတော်ပေါ့နော်ဘယ်နဲ့စုလို့မဟုတ်သူဥဂုတ်တော်လက်နဲ့သုံးသပ်လိုက်အဲ့ကျပါလာတဲ့စံတော်ရှိစုပြည့်အဲ့ရှိစုပေးတဲ့တော့ပြရတယ်အဲ့ဒါကိုတပုဒ္ဒလေးပလိကနေအဲ့စံတော်ရှိစုဟောပေါ့လက်ခံနေတဲ့အခါကိုမြတ်စွာဘုရားပေးရတဲ့ပုံအဲ့ကြီးကဖြစ်ပါဟုတ်ဒီပကြီးကတော့ကျွန်တော်တို့ခုနစံတော်ရှိစုရှိမြင်တယ်အဲ့စံတော်ရှိစုကိုတပုဒ္ဒနဲ့ပလိကနေတော့အိန္ဒိယနိုင်ငံနဲ့ကျွန်တော်နိုင်ငံဆိုတော့ရေလန့်ကြီးနေလာတယ်ဟုတ်ဒါဆိုရခိုင်ကိုဖျက်ရတယ်ဟုတ်ရခိုင်ကိုဖျက်ရတဲ့အချိန်မှာရခိုင်မင်းရနေပြီးတော့စံတော်ပြင်လာတယ်ဆိုတဲ့ဥစ္စာကိုသတင်းကြားရတဲ့အတွက်ကြောင့်စံတော်နှစုကိုသူကအခွန်အဖြစ်ကောက်လိုက်ဟုတ်မြတ်စွာဘုရားပေးတဲ့စံတော်နှစုကိုအခွန်အဖြစ်နှစုဆော်လိုက်တယ်အဲကြောင့်ပြင်လာတဲ့တပုဒ္ဒနဲ့ပလိကာနဲ့ပကြီးကားတဲ့မှာပုံမှန်တော့သူတို့စိတ်မကုန်းဖြစ်ပွဲပေါ့သူတို့ရလာတဲ့နှစုကိုပေးလိုက်ရတယ်အဲတမိန်အရာရောပကြီးကားအရာအဲချင်းမြတ်ထားတဲ့အားဖြစ်ပါတယ်ဟုတ်ဒါကတော့ငွေစေတီလေးဟုတ်ကဲ့လူတန်းတဲ့ဥစ္စာအရင်ခေတ်ကလူတန်းတဲ့ဥစ္စာရဲ့အခုခေတ်လူတန်းတဲ့ဥစ္စာတွေကိုဒါဘုရားဘုရားရောက်တဲ့လူကိုပြတ်တတ်လို့ရအောင် display လုပ်တာဖြစ်ပါတယ်ဟုတ်ကဲ့တကယ်ကြောင့်ဘုရားဘုရားကကျန်တဲ့ဘုရားတွေမတူဘူးဗျာကံကိုရောစာဥသွေရဲ့အကြံဉာဏ်ကြီးမားမှုစေရနာပါမှုသာသနာအတွက်တိတိကျကျဟုတ်လားတန်ဖိုးထားပြီးလုပ်ခဲ့တဲ့ဖြစ်တဲ့အတွက်ကြောင့်တချို့နေရာတွေမှာဆိုရင်သူကမြေစုရန်သွားချင်ဆိုတကူကသွားတယ်ကျွန်တော်ဖះမှာじゃစံတော်ဖူးရင်နဲ့လက်ရည်တစ်ပတ်ပတ်လိုက်ရင်ဖះသပိတ်ကိုလည်းအကုန်လုံးသိသွားတယ်လူတန်းထားတဲ့ဟုတ်လားရှေ့ခေတ်ကရောက်ခုခေတ်ကလူတန်းထားတဲ့ရွှေငွေကြောက်တံပဒမြားနဲ့ပြုလုပ်ထားတဲ့စင်လူတော်တွေဇေရီတွေဟုတ်လားပစ္စည်းတွေအကုန်လုံးကျွန်တော်တို့တစ်ခါတည်းနဲ့ဖူးရဟုတ်လားသမိတ်ကလေးလေ့လာလို့ရတယ်ဘုရားကုံတွေပွားပြီးတော့အတိအကျလေ့လာပြီးတော့ပြတ်သားထားတဲ့အခင်းကျင်းတွေကိုလည်းအတိအကျလေ့လာလို့ရတဲ့နေရာတစ်ခုဖြစ်တယ်ဒါတွေကတော့1943ခုနှစ်မှာဒုတိယကမ္ဘာစစ်အပြီးပြန်လည်တည်ထောင်ရေးအဖွဲ့စာအုပ်တွေဥဆောင်ရေးအဖွဲ့ရဲ့စေရနာတရားတအားကိုအခြေခံပြီးတော့ဒီຢာတွေကိုကျွန်တော်တို့အခုချိန်ကြီးပြန်နေရတာဖြစ်ပါတယ်တကယ်လည်းကျေးဇူးကြီးမားတဲ့ပုံစံတွေပါဟုတ်ကဲ့ဒီပကြီးကတော့ကျွန်တော်တို့ဒီအိန္ဒိယနဲ့ပြီးတော့ခုနကတင်းမွန်နဲ့ရေလန်းခီလာတဲ့အချိန်မှာစံတော်လေးပြင်လာတဲ့အချိန်မှာရခိုင်မှာနှစုပြီးရခိုင်ဖြတ်တော့အေယာဝတီကိုဖြတ်ရတယ်ဟုတ်အေယာဝတီမြစ်ကိုရောက်တဲ့အချိန်မှာသူကညအချိန်ဖြစ်တဲ့အတွက်ကြောင့်တင်းမွန်ကိုခဏခေတ္တကြောက်ရှာပြီးတော့အိတ်ကြတာပေါ့ဟုတ်အဲ့ဒီမှာအဆောက်အအုံတွေစံတော်ကိုအဆောက်အအုံတွေအလှစ်ကြတယ်အဆောက်အအုံတွေထားရတယ်ဘုရားတန်ပလီကဒါပေမဲ့အဲ့ဒီဒေသမှာအဲ့ဒီချိန်တော့ကျွန်တော်ဇေယတင်နနဂါမီဆိုတာရှိအဲ့နဂါမီကနေပြီးအဲ့အဆောက်တွေကိုအိမ်မို့ရှာပြီးတော့စံတော်နှစ်စုကိုခိုးပင်တော့တာပေါ့ဗျာဟိုကျွန်တော်တို့အခုဟိုမော်ဒယ်ဇွန်ရှိတဲ့နေရာပေါ့မော်ဒယ်ဇွန်ပြရအောင်အဲ့နေရာစံတော်နှစ်စုခိုးပင်တော့တယ်အဲ့ဒီပကြီးကလေးကိုသမိုင်းမှတ်တဲ့အရာရောပကြီးကအဆက်ဆက်နဲ့ဆွေးထားတဲ့ပကြီးကဖြစ်ပါတယ်ဟုတ်ဒီမှာကတော့ကျွန်တော်ငွေနဲ့လောက်ထားတဲ့ဇေဒီရေဟုတ်ငွေနဲ့လောက်ထားတဲ့တကုန်းနိုင်ရေဖြစ်ပါတယ်တကယ်ရှေးဟောင်းလက်ရတယ်ရှေးဟောင်းလက်ရတယ်ဟုတ်ကဲ့ပါဆိုဒါမျိုးလုပ်ဖို့တို့ရှားတော့ပါဆရာတရားတွေစာဦးသွင်းလက်ထက်တည်းကစာဦးသွင်းလက်ထက်ကလေးရှိခဲ့တယ်ဟုတ်အဲ့ဒါသူရှေးဟောင်းပစ္စည်းပဲเนาะဆရာဟုတ်
ဒီပကြီးကတော့ခုနပကြီးကနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့နှစ်စုစီဟာလာဟိုကအခွန်နှစ်စုစောက်တယ်ငကားစေရတဲ့ငကားမေးရပြီးနှစ်စုပို့ပြီးတော့ပင်းသွားတယ်အဲ့ကလာတဲ့အချိန်မှာတုံလေးဖေးကရေလက်ခီးနေလာတဲ့အချိန်မှာအခုရန်ကုန်မြစ်ပေါ့ကျွန်တော်ခင်မှာတော့ရန်ကုန်မြစ်လို့ခေါ်နေကြတာပေါ့အရင်ဥက္ကလာပမင်းရဲ့လက်ထက်မှာတော့ဒါတကုံမြစ်ပေါ့တကုံမြစ်တကုံမြစ်နော်တကုံမြစ်အဲ့ဒီဟာကိုရောက်တဲ့အချိန်မှာဆန်တော်ပြင်လာပြီဆိုတာအသိတဲ့အချိန်မှာဥက္ကလာပမင်းရနေပြီးတော့ဘိုးရှေတစ်ထောင်နဲ့ဆန်တော်ကိုပြင်မယ်ဆိုပြီးစောင့်နေတာအဲ့ဒီမှာဆန်တော်ပြင်လာတဲ့နေရောက်ရောတရားတအားမြတ်စွာဘုရားဘာသာတရားယုံကြည်တဲ့အားတွေသူကမြစ်ထဲကုန်းပေါ်မှာမစောက်ဘဲနေမြေကိုဆင်းပြီးတော့ပြင်တာပေါ့ဗျာကျွန်တော်တို့တစ်ခုလိုချင်တာရှိမစောက်နေပဲနဲ့တွားယူတဲ့ပုံစံမျိုးပေါ့ဥက္ကလာပမင်းကရင်နောက်ရောက်တဲ့ရေပေါ်ဆင်းပြီးတော့လေသေးသေးလေးနဲ့ဆန်တော်ပြင်နေတဲ့ပကြီးကဖြစ်ပါအဲ့ဒါဟိုကဘယင်ဥက္ကလာပမင်းကြီးဥက္ကလာပမင်းကြီးရေလေးဆင်းပြီးတော့ပြင်နေတာပါအောက်ကဟာတော့ဘိုးရှိတဲ့ထောင်ကိုစားဘူးပြီးဆွဲနေတာတကယ်လဲစာဥတွင်ကလက်ရမယ်ပေါ့ကျွန်တော်ခုနပြခဲ့တဲ့ဝင်ပေါက်မှာရှိတဲ့ပကြီးကတွေကတကယ်စာဥတွင်ရဲ့ပကြီးကပါဒါကတော့ပုံတူလေးတွေပုံတူလေးဆွဲတာဖြစ်ပါဒီကတော့မဟာဗောဓိစေတီဆိုတာညွှန်ကြားမှုမှာဗုဒ္ဓဂါယမှာရှင်မဟာဗောဓိစေတီလေးတွေကိုငွေသားနဲ့ပြုလုပ်ထားတဲ့စေတီလေးတွေဒီလိုမျိုးစေတီရိုးစေတီပုံစံမျိုးတွေဝေစေတီနဲ့ပြုလုပ်တာဟုတ်ဒီအခန်းနဲ့ပတ်သက်တာကိုမရှင်းပြဘူးခုနရေတော့နောက်သားတွေသိစေခြင်းနဲ့ကိုတော့လစ်လာဖတ်တတ်တဲ့လေးရှင်းပြခြင်းနဲ့နောက်ပြီးတော့ရေတို့ဒီရုပ်တံကနေပြီးတော့အဝေးမှာရှိတဲ့လူတွေဘုရားတော်ဘုရားနဲ့ပတ်သက်တဲ့သိစေခြင်းနဲ့ဟုတ်ကဲ့ဒီဒီပြခန့်ရတော့ဘုရားတော်ဘုရားရဲ့မိန့်တော်နာလို့တော့ခေါ်လို့ရတာပဲဟုတ်တကယ်ဘုရားတကာကြီးကိုစာဥတွင်ရဲ့အသုံးဆောင်ပစ္စည်းအခန်းဖြစ်တယ်ဟုတ်ကဲ့ဒီစာဥတွင်အခန်းကိုမချင်းမခင်ခုနဘုရားတော်စီရောအခုရှိကပြောခဲ့တယ်လို့ပဲ1943ဘုံတန်ကြောင့်ရေခခဲ့တဲ့အချိန်မှာဒီဟာလေးကိုပြန်လဲထူတော်ရေးအဖွဲ့ဖွဲ့တယ်ဖွဲ့တဲ့အချိန်မှာ29ဦးပါတဲ့အဖွဲ့ဖွဲ့တယ်အဲ့မှာပြည်သူ့ဘဝပညာရှင်တွေပါတယ်ပါပြီးတော့မှအချင်းချင်းအစည်းအဝေးလုပ်ပြီးမှဆုံးဖြတ်ချက်တွေအငင်းအခုံးလေးရှိရင်ဟုတ်လားဒါဟိုဘာသာရေးလုပ်ငန်းဖြစ်တဲ့အတွက်ကြောင့်စိတ်ညှဉ်းညွတ်မှုရှိရတယ်ရှိတယ်စိတ်ညှဉ်းညွတ်မှုမရှိရတယ်ရှိတယ်ဒါလေးကိုညှဉ်းညွတ်မှုရှိတဲ့ဥစ္စာကိုယူညှဉ်းမှုမရှိတဲ့ဥစ္စာဖယ်ပြီးတော့တိဆောက်ခဲ့ကြတယ်လွတ်လပ်ရေးနဲ့1940ခုနှစ်1947လွတ်လပ်ရေးနေ့မှာခုနက်ရိုက်တဲ့အချိန်မှာအရှိအနောက်တောင်မြောက်4ရက်အထက်အောက်2ရက်6ရက်မှာတကယ်နာမည်ကြီးပြပြပြီးတော့စာဥတွင်ကကလေးကဘိုးပနက်ကိုရိုက်ပြီးတော့သက်ဆိုင်ရာသာသနာရေးဝန်ကြီးဟုတ်လားတကယ်ကောဘကအဖွဲ့ကတထဲပုံကိုယ်တွေကနေပြီးတော့တကယ်လွတ်လပ်ရေးနေ့မှာလွတ်လပ်မြန်မာနိုင်ငံလွတ်လပ်ရေးရပြီးအထိမ်းအမှတ်တွေအဲ့ပနက်ကိုရှာခဲ့ရပြီးတော့မှပြန်လဲပြုပြင်တဲ့အချိန်မှာလဲဆန်ကအထက်ဒီဌာပနာဇေဒီပုံကိုအထက်တူဖို့ရဆိုဌာပနာတစ်ခုပြီးတစ်ခုတွေ့တဲ့အချိန်မှာနောက်ဆုံးမှာအခုနပြောတဲ့ဗုဒ္ဓဆန်တော်မြတ်အခုရွှေရည်နဲ့တရုံနဲ့လုံထားတဲ့ဥစ္စာရင်သူရိယတတ်တို့မဆူပြေကိုတွေ့တယ်ပြီးစာအုပ်တွေတော့မြန်မှန်ဘလူးနဲ့အသေးချာလဲပူဇော်ပြီးတော့မှဒီဟာလေးကိုဆင်စွင်လေးလုပ်ပြီးတော့ဇေဒီကို6နှစ်တက်တယ်ဟုတ်လားဒီဆော့ပြီးတော့အသေးချာလဲပြီးတဲ့အချိန်ကျမှခုနဖူးခဲ့တဲ့နေရာမှာကဏ္ဍကုတ္တရလုပ်ပြီးတော့ပူဇော်ကန်ထားကြည့်ခဲ့တယ်ပြီးတော့မှလင်ဝင်တဲ့ကောလားလေးလုံးနဲ့ခုနကရှင်းပြခဲ့တဲ့လားလေးလုံးနဲ့ဒီဆန်တော်ပတ်လန့်တွေကိုလုပ်တယ်ပြီးတော့ဟိုလှိုင်ကိုဖျက်လို့ဖြစ်သွားတာအဲ့ဒီမှာအခန်းတွေပွင့်တယ်တော့မှသူ့ရဲ့အသုံးဆောင်ပစ္စည်းတွေသူလက်ထပ်ခဲ့တဲ့လက်ထပ်စာချုပ်တွေသူအကစားလုပ်လို့ရခဲ့တဲ့စုတစိတ်တွေသူ့ရဲ့အိမ်မှာရှိအသုံးဆောင်ပစ္စည်းတွေကိုဒီမှာဒီဖေရအတွက်ဦးစီးဦးဆောင်သာသနာပြုလုပ်ငန်းတွေကိုဦးစီးဦးဆောင်ဟုတ်လားတကယ်စိတ်ရောငွေရောဟုတ်လားလူအင်အားရောအများကြီးပြည့်စုံပြီးလုပ်ခဲ့တဲ့စာအုပ်တွေကိုအထိမ်းအမှန်နဲ့သူပစ္စည်းကိုအခန်းတစ်ခန်းလုပ်ခဲ့တဲ့အရင်ကလေးကဟုတ်အခုခေတ်မှာသေချာလေးပြန်ပြီးတော့ဒါလည်းပြန်ပြလိုက်တယ်အရင်တော့ဒီစာဥသွင်လုပ်ခဲ့တဲ့စစ်ကြောက်ကသူပြောတော့လားလေးလုံးတိဆောက်ခဲ့တာမှန်တယ်ခေတ်ကာလတွေကြာလာတော့
ဒီခန့်ကတန်ဖန်နေကာထားတယ်အထက်ကပစ္စည်းတွေကိုဟောနာမြဝတီတွေမမြင်ရဘူးအဲကြောင့်ခုန2018ဘက်ဆုံးလုပ်တဲ့အချိန်မှာအစိမ်မှုတော့ငှက်မနာတော့ရွှေထီတော့ကိုဒီအစုံလာပြေဗုဒ္ဓနေမှာဒီလိုပူဇော်ခဲ့တယ်အထွတ်တင်ကန်းတာဟုတ်ပြီးရင်ဒုတိယအနေနဲ့ဒီ16ခန့်ကိုခေတ်ကာလနဲ့အညီဒေါ်နုမြတ်ဆန်ကနေပြီးတော့အဲ့ပညာရှင်တယောက်အနေနဲ့ဦးစီးဦးဆောင်ပြီးတော့ဒီပြခန့်တွေကိုခင်းကျင်းတယ်ဟုတ်အသေးချာတဲ့ဒစိမ့်ဆွေတွေသူကိုယ်တိုင်ဦးဆောင်ပြီးတော့လုပ်ခဲ့တယ်ဟုတ်ဒီပစ္စည်းရဲ့တမိုင်းနဲ့ပတ်သက်ရင်တော့ဟုတ်လားကျွန်တော်တို့လေ့လာမှုအကောက်တဲ့ပညာရှင်ဆရာဦးမောင်မောင်ကြီးကနေပြီးတော့ခေတ်လိုက်ဘယ်ခေတ်ကပစ္စည်းဖြစ်တယ်ဘယ်ဟာပစ္စည်းသူ့ရဲ့အတွေ့အကြုံတွေ caption တွေရေးပြီးတော့မှတ်တမ်းမှန်ရေးပြီးတော့ဒီကကျွန်တော်တို့ဝန်ထမ်းတွေဆရာတော်ကြီးတွေအကုန်လုံးစုပြီးတော့ဒီအခန်းတွေကို2018ခုနှစ်မှာပြန်လဲပြီးတော့ modify ပြန်လဲပြီးတော့ပြုပြင်ထားတဲ့ဟာဖြစ်တယ်အဲကြောင့်ကြည့်ရတဲ့ဥစ္စာတွေဖြစ်တယ်နိုင်ငံတကာပုံစံမျိုးမိတယ်ဆရာ International Museum မျိုးဖြစ်နေဟုတ်ကဲ့ဆရာဟုတ်ဒီဟာတွေဆိုရင်1990နှစ်လောက်ကတည်းကရွှေအစ်စ်နဲ့ပြုလုပ်ထားတယ်အခုထိဒီဟာတွေဘာမှပြန်မလုပ်ရသေးဘူးရွှေအဲကြောင့်ရွှေဆိုတာကသူဒီအောက်တော့မဟုတ်ဘူးအင်ဒိုမှာဖြစ်တဲ့အတွက်ကြောင့်ပျက်စီးမှုမရှိဘူးအဲကြောင့်လူတွေလက်နေတာထိလက်မှဝယ်ပြီးတယ်အခုအောက်ခြေ6ပေလောက်ထိကိုမှန်ကားလိုက်တော့ဒီစံတော်နိုင်ရဲ့ဟုတ်လားတကယ်မြန်မာမှုရိုးပန်းနဲ့ရွှေရှာတဲ့ဥစ္စာအခုထိရွှေအစ်စ်နဲ့ပဲရှိနေတယ်ဆရာဒီလက်ရအသစ်စေးတရိုးလို့ခေါ်တာပေါ့နော်အသစ်စေးတရိုးပေါ့ကျွန်တော်ဒီအဲဆိုငကားဆိုရင်အရင်ဆုံးသူတို့ကတရိုးနဲ့ပုံပေါ်လိုက်တယ်ဟုတ်လုံးပုံလိုက်ပြီးတော့မှအဲ့တရိုး6တဲ့အချိန်ကြာမှပစ္စည်းတုတ်တယ်ဟုတ်တုတ်ရောမှကျွန်တော်ရွှေအစ်စ်ကိုပါလဲမြက်ပတ်ခတ်ရတာရှိတယ်အဲ့မြက်ပတ်နဲ့ရွှေရှာရွှေဆိုင်နဲ့ပြန်ရွှေပေါ့ဟုတ်ကဲ့ဆရာဒီအားဆိုလဲမက်ကရှိပါနဲ့ကျွန်တော်ခုနကပြောတယ်ဒီဆောက်ခဲ့တဲ့ဥစ္စာလေနော်တမန်ကန်တဲ့ကောင်းမြတ်စင်ကြီးတော့ကောင်းမှုကံဟုတ်အကုန်လုံးကဒီဘိုးတော်ဘုရားကဟုတ်တကယ်တမ်းကြာရင်တကယ်ဘုရားမှုလာတဲ့လူတွေအတွက်အင်မတန်တန်မှုရှိရဲ့ဟုတ်ဆရာဟုတ်ကဲ့ပူဇော်မှုပြတတ်တဲ့နေရာတစ်ခုဖြစ်တယ်ဘာလို့ဆိုတော့ကျွန်တော်တို့ခေတ်အထိအခုစီဆိုနှစ်ပေါင်း2000ကျော်သွားပြီနော်မြတ်စွာဘုရားဟုတ်လားကျွန်တော်သာသနာခေတ်ကနေအခုစီဆိုနှစ်ပေါင်း2000ကျော်ရှိနေဒီခေတ်မှာမြတ်စွာဘုရားရဲ့ဆံတော်ကိုအစ်စ်ဖူးမြော်ရဖို့ဆိုတာအင်မတန်မှခေတ်ရတော့နော်ဆရာဒီပကြီးကလေးပတ်သက်ရင်တော့အခုနိုင်ငံပကြီးကလေးဆက်ဆက်လန်းနေဆိုရင်ဆန်တော်ကိုဥက္ကလပမင်းကြီးကနေပြီးတကုံမြဲထေကိုဆင်းပြီးတော့ပင့်တာပေါ့ဗျာပင့်တဲ့အချိန်မှာဒီနေရာမှာပဲအဲ့ဆန်တော်ကို6လတိုက်တယ်တည်င်းသုံးဝင်နေဆန်တော်ရှိစုဆန်တော်အကုန်လုံးအဲ့အချိန်မှာတည်င်းသုံးပြီးတော့မှဆန်တော်ကိုဖွင့်လိုက်တဲ့အချိန်ကျတော့ဆန်တော်ရှိစုပြန်ပြည့်နေရောမြတ်စွာဘုရားရဲ့ဒီလိုဗျာဒိတ်ရဲ့အဋ္ဌာန်နဲ့ပေးလိုက်တဲ့ဆန်တော်တွေကသူပြန်ပြီးပုံစံသွားတယ်ဆိုတဲ့သဘောပေါ့ဗျာဆန်တော်ရှိစုပြန်ဖြစ်တယ်အဲ့ဆန်တော်ရှိစုဖြစ်တဲ့အချိန်ကဖွင့်လိုက်တဲ့အချိန်မှာတကယ်တမ်းကျွန်တော်ဆန်တော်၄စုပဲဖြစ်ရတယ်တကယ်ရှိစုပြန်ဖြစ်တယ်ဝမ်းမတ်တာနဲ့ပိကနဲ့တပုဒ္ဒနဲ့ပလိကညီတော်ဝမ်းမတ်တာဖြစ်နေတဲ့ပုံစံပကြီးကအချင်းရေးဆွဲထားတာဖြစ်ပါပကြီးကလည်းတော်တော်လက်ရမြောက်တယ်နော်ဆရာနော်ဟုတ်ကဲ့ဟိုမူမတ်တွေအားလုံးဟိုကဲပကြီးကလည်းတကယ်နှစ်ပုဒ္ဒတွေကတော့ဟုတ်လား60ကျော်လောက်ရှိနေပြီဖြစ်တဲ့အတွက်ကြောင့်ပကြီးကလည်းတကယ်တန်ဖိုးပြတ်နေတဲ့ပကြီးကလည်းဟုတ်ကဲ့ပါဆရာဒါတော့ဆန်တော်ရှိစုဟုတ်ဆန်တော်ရှိစုရလာတဲ့ဥစ္စာကိုဟိုမင်းကိုဆက်တာဆန်တော်ရှိစုမြတ်စွာဘုရားကနေပြီးတော့ဆန်တော်ရှိစုဟိုရှိမြင်တဲ့အကျုံးနဲ့အသေးချာလေးဆွေးနွေးရတယ်တကယ်ပင့်ဆောင်လာတဲ့ဥပ္ပဒကပေါ့အခုဖြစ်တဲ့ပုဒ္ဒဒီဖြစ်တဲ့ပလိကဒီညီတော်တို့ဥပ္ပဆောင်လာလို့ဒီဆန်တော်ကဒီကိုရောက်လာတဲ့အတွက်ကြောင့်ကျေးဇူးကြီးမားတဲ့အနေနဲ့ဥက္ကလမမင်းကြီးကအကိုဖြစ်တဲ့တပုဒ္ဒကိုဆန်တော်တဆူပေးလိုက်တယ်ဟုတ်ကဲ့ညီဖြစ်တဲ့ပလိကကိုဆန်တော်တဆူပေးလိုက်တယ်အဲ့ဒါလေးကိုတမိတ်မှတ်တဲ့ရပဆွေးတာဖြစ်ပါတယ်ဟုတ်ညီဖြစ်တဲ့ပလိကတဆူအခုနောက်တော့ဖြစ်တဲ့တပုဒ္ဒတဆူရတဲ့ဥစ္စာလေးကိုကျွန်တော်တို့အခုနရဝတ်တီဖူးလို့တွေ့ခဲ့တာအကိုဖြစ်တဲ့တပုဒ္ဒကနေပြီးတော့အဲ့ဆန်တော်ဒီမှာဟိုထာပနာလုပ်ပြီးတော့စေတီတည်ခဲ့ရတယ်ဟုတ်ဒါဒီခုမြင်နေရတဲ့ဆန်နော်ဟုတ်ကဲ့ဘုရားတော်ကြိုက်တဲ့ဆန်တော်ဥစီတီတော်ကိုခုနတပုဒ္ဒအလင်ပလိကပေးနာတယ်အစစ်ပေးနာတဲ့ဥစ္စာကိုအခုဒီရောက်တဲ့ဂျိုးဆိုးတယ်
ပြီးတော့ဆန်တော်ရှစ်စုကိုအကိုဖြစ်တဲ့တပုတ်ဘာကာကိုတဆူညီဖြစ်တဲ့ပလိကာကိုတဆူရှင်းရခဲ့တယ်အကိုဖြစ်တဲ့တပုတ်ရတဲ့ဆန်တော်ဟိုကိုကျွန်တော်တို့ဒီဆန်တော်တဆူကိုအခုတပုတ်ရေဖခင်သူဝနာတထေရေညီတော်ပလိကာရေဥက္ကလပမင်းရေပို့ပြီးတော့အခုဒီနေရာမှာပဲပို့ထောင်ဇေဒီတို့ကိုစတင်ပြီးတော့ကဝင်ချုပ်တွေအထက်ထက်အုပ်ပြီးတော့ဆန်တော်ကိုထာပနာထည့်ပြီးတော့ဇေဒီကိုတရားသွင်းမှုနေမှာပူဇော်ထားရှိခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီပထမဦးဆုံးဒီဇေဒီကိုတည်တဲ့အချိန်မှာရွှေဇေဒီတပိတ်ပတ်ယဟန္တာပြီးရင်အဲ့ဒီထဲမှာဆန်တော်ကိုထာပနာထည့်ပြီးတော့တင်းနဲ့လှုပ်ထားတယ်တင်းနဲ့လှုပ်ထားတင်းနဲ့လှုပ်ထားတဲ့ဇေဒီလေးကိုအပေါ်ကအုပ်လိုက်တယ်ပြီးတော့မှအဲ့ဒီဟာလေးပြည့်စုံမှုမရှိအောင်ဆိုပြီးတော့ဒီကဝင်ကျုပ်ကိုအဲ့ဒီတင်းဇေဒီဒီမှာတူးပြီးတော့အပေါ်ကနေထပ်အုပ်လိုက်ပြန်အုပ်ခဲ့လို့ထပ်အုပ်လိုက်ထပ်အုပ်လိုက်တဲ့ဥစ္စာကိုမှအဲ့ဒီကဝင်ကျုပ်အုပ်လိုက်တဲ့ဥစ္စာမှာအပေါ်ကကြောက်ဖြာနေထပ်ဖုံးလိုက်တယ်ထုံးဖုံးပြီးတော့မှအဲ့ဒါကိုဇေဒီလေးပြန်ပြီးတော့တီထားကိုပဲခဲ့ကြတယ်အဲဒါကြောင့်နောက်တော့တပုတ်တာပထမအချိန်တီထားကိုပဲတဲ့ပိုရောစေတီတော်ပေါ့ပထမအချိန်စံတော်ဦးလေးဖြစ်တယ်မြတ်စွာဘုရားပွင့်တဲ့ခုနှစ်မှာလေးဖြစ်တယ်တရားခုနှစ်အဲ့ကလေးရာဒီပိုရောစေတီကိုစတဲ့တီထားကိုပဲခဲ့တယ်ဒီစံတော်ကတပုတ်တာကိုဥက္ကလမမီးပြန်နေချင်းမြင်တဲ့စံတော်ဖြစ်တယ်ဒီစံတော်ဒီဇေဒီတည်တဲ့နေရာနဲ့ဒီဆန်တော်ရှစ်စုလာမန္တလုပ်ပြီးတော့ဒီထားအပူဇော်ခံတဲ့နေရာနေဆိုတာတော့အနိစ္စဆုံးနေရာရန်ကုန်မြို့နဲ့ကပ်ပြီးအဲကြောင့်ဘိုးတော်စီတို့ဟာတပုတ်သားတည်ခဲ့တဲ့ဆန်တော်ကိုအခုကျွန်တော်မြေဝတ်ထစ်ဖူးနေရတာဖြစ်ပါတယ်အဲဒါကိုဒုတိယကဘာစစ်ကျွန်တော်ချင်းပြခဲ့တဲ့1943ခုနှစ်နိုဝင်ဘာလ10ရက်နေ့မှာဒုတိယကဘာစစ်မှာဒီဇေကဘုံခါသွားတဲ့အတွက်ကြောင့်ပြန်လည်ထူထောင်ရေးအဖွဲ့ကိုဖွဲ့စည်းပြီးတော့ပြန်လည်ထူထောင်ရေးအဖွဲ့ကနေပြီးတော့1948ခုနှစ်ဇန်နဝါရီ4ရက်ပထမဆုံးလူတိုင်းရေးနေ့ပထမဆုံးလူတိုင်းရေးနေ့မှာဒီရွှေပနက်တော့ရှာပြီးတော့စတည်ပြီးတော့ပနက်ရိုက်ခဲ့တာဖြစ်တယ်ပနက်ကလည်းအရက်6မျက်နှာအရှိနောက်တောင်မြောက်အပေါ်အောက်ဆိုပြီးတော့ပနက်6ရှစ်ခလေးတစ်ရှစ်နဲ့ဆိုပနက်6 9ရှစ်ရိုက်ပြီးတော့လွတ်လပ်ရေးနေ့မှာစတည်ပြီးတော့ပြန်လေထူထောင်ရေးအဖွဲ့ကနေပြီးတိဆောက်ခဲ့တယ်6နှစ်ကြာတိဆောက်ပြီးတော့ညံတော်132ပေခုနှစ်နဲ့မှရှိတဲ့ယခုဇေဒီကိုပြန်လဲပြီးတော့ဒီထားကိုဝေခဲ့တာဖြစ်တယ်ပြီးတော့မှဒီစံတော်လက်ပတ်လေးကိုအသေးချာလုပ်ပြီးတော့ခင်းကြီးပြတာလေပြကွက်လေးတွေကိုအသေးချာလေးပြတတ်ခဲ့တယ်ဒီဟာကဒီအရင်ကျွန်တော်တို့ပူဇော်ခဲ့တာဆို2018ခုကျွန်တော်တို့ဒီဟာလေးပြန်လည်ပြုပြင်ကြတာကိုကျွန်တော်ပြောခဲ့ဆရာမကြီးဒေါ်နုမြတ်ဆန်တော့အခုဒုတိယဝန်ကြီးဖြစ်နေတဲ့ဆရာဦးမောင်ကြီးရောကျွန်တော်တို့ဒီရုံးအဖွဲ့တော့ပညာရှင်တော့ပူးပေါင်းပြီးတော့လုပ်ခဲ့ကြဒီဆန်တော်ကိုဦးပြဟုတ်လားတပုတ်တာတေထခဲ့တဲ့ဒီနေရာဆိုဆန်တော်ဂဝင်ကျုပ်ရှိတဲ့နေရာမှာအရင်တော့အပူဇော်ခံခဲ့တယ်2018ခုနှစ်ရောက်တော့ပြခန်းနေလုပ်တဲ့အတွက်ကြောင့်ဆန်တော်ကိုတတွေးလေးပြလိုက်ပြီဆိုရင်လူတွေကဟုတ်လားတမိတ်အကုန်လုံးတီးသွားနိုင်တယ်ဆိုတဲ့အတွက်ကြောင့်အဲ့ဒီဆန်တော်ကိုအရင်တော့မှန်ကနေပြီးတော့ဒိဋ္ဌံပြုပြီးတော့ဟုတ်လားပြစ်ချခဲ့တဲ့အကျွေးစီရမြန်မာအကျွေးစီရလူတွေကကျွေးစီရနိုင်ငံစုအကျွေးစီတွေကိုဒီမှာပြန်ထိလိုက်ရဒါဘိုးတော်တမိုင်းကိုကြည့်မယ်ဆိုရင်ဒီသေးစီရကဝင်ကျုပ်ရရွှေစီရတပိတ်ပဲရဟန်းလာရဒါတွေကိုကြည့်အပြည့်ဘိုးတော်တမိုင်းရဘိုးတော်ဖျားတကယ်ချစ်ဖျားတစုဖြစ်တယ်ဆိုတာညဝတ်တည်းလေးလာနိုင်တယ်ပူဇော်နိုင်ရမယ်ဟုတ်ကဲ့ပါဒါကလည်းဒါဟိုပထမဆုံးစပြီးတည်တဲ့တရားတဲ့ခါလေးကဝင်ကျုပ်ပါဟုတ်ဒါလည်းနှစ်ပေါင်းနည်းမှာမဟုတ်ဘူးနှစ်ပေါင်းဒါလည်းဆိုရင်ရှိပြီပေါ့နှစ်ပေါင်းထောင်ချီလောက်ဖြစ်သွားတယ်နော်ဒါတော့ဒီဘိုးတော်ဖျားနဲ့ပတ်သက်ပြီးတော့အဆင့်ပေါ့ဗျာဖြစ်ပေါ်လာတယ်ဘိုးတော်ကကျွန်တော်ပြအဲ့ဒါဥစ္စာမြန်မာတက်ကလေး103ခုနှစ်တွင်နောက်တော့ကုံတဲ့တပုတ်တပထမဖျားဆင်းလို့တစုကိုဌာပနာတိထာကိုကိုရတဲ့
ကြိုက်ပေါ်တာကြိုက်ပါစေဒီ ကြိုက်ပါစေတယ်နော် ဓမ္မတရားသုံးခုနေခုနကကျွန်တော်ချင်းပြတယ်ဓမ္မတဆူအဲ့ပြီးတော့ဒီကျွန်တော်တို့တထုံးပင်တိရိမှာတောကမင်းကနေပြီးတော့ဘယင်ဆိုတော့ဗျာသူ့ရဲ့ဆန်တော်တွေကိုချီးမြှင့်ရတယ်မှာအဲဒီဆန်တော်တဆူရတဲ့ဥစ္စာကိုဌာပနာထိတယ်ဆိုပြီးတော့သမိတ်မှာနေတိကျကျပေါ်ပြထားတာလေသမိတ်စာအုပ်ထဲမှာလည်းတွေ့ရတယ်ပေါ့အဲဒုတိယဆန်တော်တဆူပေါ့နောက်ကတန်လျင်ပြီးဘောကတင်တာမင်းရလေဒီဂေါရမမြတ်စွာဘုရားရဲ့တတိယဆန်တော်တဆူဒီမှာပဲဌာပနာဖြစ်ခဲ့တယ်လို့သမိတ်စာအုပ်မှတ်တယ်မှာရေးထားပါတယ်နောက်ဒီတာယာဝတီမင်းကုန်းမောင်မင်းရွှေဘုံမင်းလက်ထက်မှာတော့သူကဌာပနာမထိပဲပဲငကိုရှိရဲ့စင်းကြီးလိုတော့ပြန်လဲမုံမှန်ပြီးတော့တီထားကူကိုခဲ့တယ်ဇေဒီရဲ့အမိလေးအစင်းနဲ့ကြိုက်ပါစေကြိုက်တဲ့ဇေဒီကြိုက်ပေါ်နာဇေဒီဘိုးတော်ဇေဒီကိုအစင်းဖြစ်လာတဲ့ပုံလေးကိုစာအုပ်တွေကပကြီးဆွဲခဲ့တာဖြစ်ပါတယ်ဗျထိတင်နေခဲ့တယ်ဒါကြောင့်ပျော်တဲ့အထိမ်းအမှန်တွေအထိမ်းအမှန်တွေပကြီးဆွဲပေးခဲ့တာဖြစ်ပါတယ်ဟုတ်ဒီဟာလေးကိုအသေးချာလေးရှင်းပြကြည့်ဟုတ်ဒီအုတ်ခွဲပြရပေါ့နော်အုတ်ခွဲပြရအုတ်ခွဲပါအုတ်ခွဲပြရလဲဆိုတော့သူကဒီရဲ့ဒီအုတ်ခွဲပြရရဲ့နောက်မှာရေဓမာဂါထာပါရှိရဲ့ဗျရေဓမာဂါထာဆိုတော့အပေါ်မှာရေဓမာဂါထာရေးကြတယ်လေရေဓမာဟေတုပ္ပဘောမှာအဲ့မှာကျွန်တော်တို့စာချုပ်၄ချုပ်စီရေဓမာဂါထာပါတဲ့ရှင်သာရိပုတ္တရာတရားထုကိုရစေခဲ့တဲ့ဓမ္မဂါထာလို့ပဲအဆိုမင်းရှိကြပါတယ်ဗျဒီဟာကဒီအုတ်ခွဲပြရသည်ပညာရှင်တွေကတောက်လျှောက်လိုက်နေဒီဘုရားမှာပဲဆက်ပါပါဒီအုတ်ခွဲပြရလာရှိနေဟုတ်ဒီအုတ်ခွဲပြရရဲ့တဲ့နှစ်ဖို့ထောက်ရှိဖြစ်နေအဲကြောင့်ဒီဘုဒ္ဓတော်ဘုရားဟာသမိတ်မှတ်တန်ညာရှစ်ဒါကြတယ်ဆိုတာဒီအုတ်ခွဲပြရမှာပဲတက်တည်ပြနေဒီအုတ်ခွဲပြရကခေအစစ်စစ်ဟာလာမောကလည်းမောနေပတ်တယ်လို့ပြောတယ်ပြူကလည်းပြူနေပတ်တယ်လို့ပြောတယ်ဒါမှမဟုတ်ဒီအုတ်ခွဲပြရရဲ့သမိတ်မှတ်တဲ့တွေကိုလိုက်ကြည့်လို့နှစ်ပုံထောင်ကျော်ထောင်ရှိနေပါပြီဒါကြောင့်ဒီအုတ်ခွဲပြရကိုကြည့်ချင်အားဖြင့်ဟုတ်လားဒီဘိုးတော်ဇီဒီတို့ကဘလောက်ရှစ်ကြတယ်ဆိုတာမြေဝန်းတစ်တင်သိနိုင်ပါတယ်ဒီအုတ်ခွဲပြရကလည်းရှားပါအုတ်ခွဲပြရဖြစ်နေတာပဲအရင်ခေတ်ကဟုတ်လားစေဒီရေဟုတ်လားကျွန်တော်ဆင်းနုတွေအုတ်ခွဲတွေနေလုပ်ပြီးတော့ပူဇော်ခဲ့ကြတယ်ဌာပနာထိတ်ကြရတယ်အဲ့ဒီအုတ်ခွဲပြရရဲ့နောက်မှာလေရေဓမ္မဂါထာဆိုတာပါတယ်ဗျအဲ့ရေဓမ္မဂါထာကိုအရှက်စာချုပ်၄ချုပ်ပဲရှိရဗျအတိအကျလေးရုပ်ပတ်သူစင်နေနေဘာသာတရားတွေအထောက်အကူဖြစ်နိုင်လို့ယူဆပါတယ်ဟုတ်ကဲ့ဒီဟာကတော့အခုနအကိုရှင်းပြပြီးတော့ရှင်းနေတဲ့နေရာမှာပါတဲ့ဒုတိယကဘာစစ်မှာစီရီကိုဘုံတန်ကြောင့်မြေခသွားတဲ့ဥစ္စာပကြီးကဖြစ်ပါဟုတ်အဲမြေခသွားတဲ့ဥစ္စာကိုအခုနပြန်လဲတူထော်ရေးအဖွဲ့ကနေပြီးတော့နောက်ဆုံးဒီဆန်တော်ဟိုတွေ့ရှိမဲ့ဟုတ်လားဂဝင်ကျုပ်ရွှေကျုပ်ကိုတွေ့တဲ့ပကြီးကကိုဆွဲထားတာဖြစ်ပါတယ်မြေအောက်မှာတွေ့နောက်ဆုံးတွေ့တဲ့ဥစ္စာအခုလေကမှာဆင်းနေတဲ့ပုံဒီစာအုပ်တွေဖြစ်တယ်ဟိုဘက်အောက်မှာကြည့်နေတဲ့တိုက်ပုံတွေဒီနိုင်ငံတော်ဝန်ကြီးချုပ်ဦးလူဖြစ်တယ်ဒီဘက်ကတန်ဃာတော်ကတော့ဩဝါဒစီရအဖြစ်နဲ့ဆရာတော်ဖြစ်တော့ပါတယ်ဗျဒါလည်းကိုစံဂဝင်ကျုပ်ကိုတွေ့ရှိတယ်ဆိုတဲ့ပကြီးကလေးကိုဒါစာဥဒွေရောနဲ့ဒေချာပါတဲ့ပကြီးကဖြစ်ရောပကြီးဆရာဥပ္ပစီရပကြီးဆွဲရတာဖြစ်ပါတယ်လက်ရတော်တော်များတယ်ဒီအောက်ကပြထားတဲ့စင်းနုလိုဟာလေအဲ့ဒီဂဝင်ကျုပ်နဲ့အနီးနားမှာတွေ့ရှိရဲ့စင်းနုလိုရှစ်ကြတဲ့စင်းနုလိုလေးဖြစ်တယ်မူဒရာလေးရလေအခုကမူဒရာနဲ့မတူဘူးနားအရှိကြီးဖြစ်တယ်အဲကြောင့်ကေပရှင်မာလေးရေးထားတယ်ဒုတိယကဘာစစ်တွေဌာပနာပြတ်မှတွေ့ရှိသောငွေစင်းနုလိုများဒါဆိုကေရှစ်ကြတဲ့စင်းနုလိုလေးဖြစ်တယ်ဟုတ်ပါဒီပကြီးကအလေးရတော့ပကြီးကြီးဘုရားတော်ဖျားနဲ့ပတ်သက်ပြီးတော့နောက်ဆုံးဒီမှာပြရတဲ့ပကြီးကနောက်ဆုံးပကြီးကဖြစ်ပါတယ်ဟုတ်ကဲ့နောက်ဆုံးပကြီးကဖြစ်တဲ့အတွက်ကြောင့်ဒီဒုတိယကဘာစစ်အပြီးမှာစာဥတွင်တော့ရတယ်ပြီးတော့ပြန်လဲတီးထားခဲ့တဲ့ဇေဒီဖြစ်ပါတယ်ဗျဟုတ်ကဲ့အဲဇေဒီအခုနကကျွန်တော်ရှင်းမှလည်းရှင်းပြခဲ့တယ်132ပေ9လက်မှရှိရဲ့ညံတော်ရှိရဲ့ဇေဒီကိုညံတော်132ပေ9လက်မှရှိရဲ့ယခုကျွန်တော်တို့ဖူးမြော်တွေ့ရှိနေရတဲ့ဘိုးတော်စီဒီတို့ကိုပြီးစီးခဲ့တဲ့ပကြီးကဖြစ်ပါတယ်ဟုတ်ပြီးရင်ကျွန်တော်ဒီဇေဒီရဲ့ဘေးမှာပုံတူနောင်တော်ကြီးဇေဒီဆိုတာရှိသေးတယ်ဟုတ်ကျွန်တော်နောင်တော်ကြီးဆိုတာသူဒီဇေဒီမတည်ခင်
ရှေ့ဒီကနေ့နမူနာစေတီလေးဆိုတာလည်းရှိပါတယ်ပြီးတော့မှသူကပကြီးကတော့အသေးစားပြီးစီးရဲ့ဥစ္စာကိုဆွဲလိုက်တယ်မော်တော်တကားကိုပိတ်နေတော့ပကြီးဥပကြီးရဲ့ဖျားဖူးများပုံဆိုပြီးသူကထစ်ဆွဲသွားတာပေါ့အဲ့ဒီမှာဒီ6နှစ်ကဘာလာမှာဒီဇေဒီပြီးရဲ့နောက်ပြီးတော့စာဥတွင်တစောဆိုပြီးတစောကတခုပဲရှိတယ်ဟုတ်ကဲ့နောက်တို့ကြီးဇေဒီပေးမှတဆူရှိတယ်အဲ့ခေတ်ကကျွန်တော်ဟိုဗုဒ္ဓဖျားရဲ့အထင်ကရအပူဇော်ကန်ထရကြီးရဲ့နန်းဦးဟုတ်လားဘီလက်ပြန်ဖျားကြီးကလည်းအဲ့တော့ကဒီမြန်မာစိတ်ကနေပြီးတော့ပြည့်စုံလာပြီးတော့ဘုရားတော်ဇေဒီတော်ရဲ့ကျွန်တော်တို့အရှိတောက်တော့ရမှာတောက်ဖက်ကြပါဘူးအဲ့ရမှာဘီလက်ပြန်နန်းဦးတစောဆိုပြီးတော့ဆောက်လုပ်ပြီးတော့ပူဇော်ကန်ထားကြပါအဲ့ပါလေးကိုပကြီးကတခြားလေးဆွေးပြီးတော့စာဥတွေပြခဲ့တဲ့ဥစ္စာဖြစ်တယ်ဒီဟာဆိုရင်အာလင်50ခံစီအာလင်50ခံစီဒီနောက်ပြီးတော့ဒီဟာဆိုတတ္တဌာနမြတ်ဗုဒ္ဓစံတော်မူရနေရာဌာနဆိုတာတတ္တဌာနပေါ့တတ္တဌာနဟောပွင့်ဟောဆန်ဖောပွင့်ဟောဆန်ကတတ္တဌာနမဟုတ်ဘူးတတ္တဌာနဟောဆိုတတ္တဌာနမြတ်စွာဘုရားမဖြစ်ခင်ငါကမွတ်စလင်တိုင်းအိမ်မှာကြည်ရတယ်ကျွန်တော်တို့ဟိုညောင်ပြောင်းမကြည်နာလေတတ္တဌာနခုအခုရှိရတခုမှ9ရက်စီနေ49ရက်ကြည်ကြခဲ့တဲ့တတ္တဌာနဖြစ်တယ်ဟုတ်နော်ဒီအာလင်50ဆိုတာတကယ်မြတ်စွာဘုရားတာဝန်နေတာအနတ်ပြည်မှာဆူလာမှုနိစေတီကိုရည်ညွှန်းပြီးတော့ဒီအာလင်50နဲ့ပြုလုပ်ထားတဲ့စေတီကိုပြသထားတာဖြစ်ပါတယ်ဟုတ်ကဲ့ဒါတော့လေအခုနပြောရဲကိုတော့2018ခုနှစ်မှာဗိုလ်တော်စေတီကိုဘက်ဆိုပြန်ပြုပြင်လိုက်တယ်ဘက်ဆိုပြုပြင်တဲ့အချိန်မှာစိန်ဟုတော်ငှက်မနာတော်ရွှေထီတော်မြင်းမြင်းကိုပြန်ပစ်ဆောင်လိုက်တယ်စိန်ဟုတော်ငှက်မနာတော်ရွှေထီတော်အသစ်ပြန်နေတင်လူလိုက်တယ်တင်လူပြီးတော့ဒုတိယအနေနဲ့ဒီပြခန်း16ခန်းကိုစာဥသူတို့လက်ထက်ကလေးကလုတ်ခဲ့တဲ့ဥစ္စာကိုခိတ်ကာလာနဲ့အညီပြန်လည်ပြုပြင်လိုက်တယ်ဒီအခန်းကတော့ကျွန်တော်ဗိုလ်တော်စေတီတော်မှာ9သားသမီးများလူဒန်းတဲ့လက်စွပ်တွေလက်ကောက်တွေဆွေးကြိုးတွေပတိတွေခေါင်းဖိတွေဒါတွေကိုဆီယာမကြီးဒုံနုမြတ်ဆန်ကနေပြီးတော့ဇေဒီပုံဆွဲပြီးတော့ရှိတဲ့ရတနာပစ္စည်းရဲ့ဇေဒီပုံစံလေးဖော်ခဲ့တာဖြစ်ပါတယ်အဲလူဒန်းတဲ့ရတနာပစ္စည်းကိုပဲဟလာနတ်သားပုံတစ်ပုံဆွဲပြီးတော့ရတနာပစ္စည်းရဲ့ထိပြီးတော့နတ်သားပုံဆွဲခဲ့တဲ့ဥစ္စာဖြစ်ပါတယ်တကယ်တမ်းလက်ရမြောက်ပါတယ်တကယ်တမ်းကြီးလိုက်ရင်တော့ဟာတခြားကြည့်လိုက်မယ်ဆိုရင်ဥမာနားဆိုရင်ငကွင်းနဲ့လောက်ခဲ့တဲ့ဥစ္စာတွေပဇားဆိုရင်ဆွဲသီးနဲ့ပေါ်လာတဲ့ဥစ္စာတွေမျက်နှာဆိုရင်ဆွဲကြိုးနဲ့ပေါ်သွားတဲ့ဥစ္စာတွေတကယ်ဟိုပညာမြောက်ပါတယ်ဒါလေးလုပ်ခဲ့တာဟုတ်လက်ရတော်တော်မြောက်